ဖို့ခုတော့နေကပိုင်ရှင်လားလုံခြုံနေဆိုတာဘယ်သူကပြောလဲရှင်းရှင်းလေးလေးပြောစမ်းပါဒီနေ့ကြွေတော့လဲပဲကြွေမှာပဲတင်ခါရနဲ့ပြိုင်တဲ့ဆိုင်ဘေးဒါကနေနေစမ်းဘန်ကလေးနဲ့မြင်နေတဲ့ချာစီပဲဘန်ခုရဖို့ရဆိုင်ပေါ်လေးဆွဲချင်ုံနဲ့လုံးကြုံလားအပေါ်တွေဘာတွေညာတွေလုံးမနေနဲ့လုံးရှုံးမဲ့ပန်းဘယ်နဲ့စိတ်မငြင်းနဲ့ဒီနေ့ကြွေတော့လဲပဲကြွေမှာပဲတင်ခါရနဲ့ပြိုင်ခြင်းနဲ့ဆိုင်ဘေးဒါကနေနေစမ်းပန်းလေးနဲ့မင်းနဲ့တခြားစီပဲပိုက်ဆိုင်တဲ့ဆိုကိုယ်တိုင်ပြောထားဖို့ခုတော့နေကပိုင်ရှင်လားလုံခြုံတဲ့ဆိုတာဘယ်သူကပြောလဲရှင်းရှင်းလေးလေးပြောစမ်းပါဒီနေ့ကြွေတော့လဲပဲကြွေမှာပဲသင်္ခါရနဲ့မပြိုင်